ဘယ်စုံရှိကံပြီးတော့တို့တွေအဲ့ဒီအညာရဝေဘယ်လိုကျင့်ရမလဲဒါလေးတွေကတော့အခါအလျော်စပေါ့သွားမှာပေါ့ကုသိုလ်ကံမှုပြုရမှာယိမညေထားစရာများစွာမရှိဘူးလားရှိပါပါဘူးရှိပြီရှိတော်လည်းများစွာဘုရားကဒီဘတ်တီထားသွေးငင်းတော့ကဟိုကြည့်ရင်ပြည်တွေဝအဝင်ပါအပုခတ်တဲ့ညီးတဲ့ဒီဘဟုတောင်းတမျောတင်ကြတော့နာမှုမျောလင်းမှုမရှိကြဘူးလားရှိပါပါဘူးအေးထုံမျောလင်းတောင်းတာကျက် ပြည့်စုံအောင်ဗေလိမြတ်ဆောင်ရပါလေလို့ပြောတရားစရာမရှိဘူးလားရှိပါပါဘုရားမြတ်စွာဘုရားအဖေပေးတယ်ဒီဘတ်တိတဝန္နဒါနန္ဒတပံသီလတခိတပံဘဝနာဘဝေတဘသမနောဆောင်ရစာအတိပေကတော့ရှင်းကြောင့်ရှင်းပေါင်းအခုဖတ်ကလေးငြိမ့်ဤတဲ့နိမံကိုရခြင်းတွေရောက်ခြင်းတွေဆိုရင်ဒါနာကိုပြည့်တယ်လို့ ဒီလာကိုစောက်တီကဘောနာတရားပွားများပါဆိုတဲ့အဖြစ်မပေါ်ဘူးလားပေါ်ပါပါဘောဒီအဲ့တော့ဒါနဲ့ရဲ့သဘောတရားပဲလေများစစ်လေလို့မေးစရာမရှိဘူးလားရှိပါပါဘုရားဒါနံသဗ္ဗတတတကံသဒ္ဓါကြီးပြီးသူချင်းဆိုတာအလုံးစုံကိစ္စပြီးနေပါလေဘာလေးလို့တပ်ပြီးတော့မေးစရာမလိုအပ်ဘူးလားအဲ့ဒီအမေအလျော်ဆိုတာအဖြေကတော့ အတ္တတဓမ္မန္တနာမလူခင်လူရင်းနဲ့စိတ်တည်းမှာကမြွညတ်သိမွေးတဲ့ဘောဆောင်နေဘူးလားမှန်ပါဗျာ။ဟောလေလူရင်းနဲ့စိတ်တည်းမှာအလောဘအဒုသအမောဇဟိတ်တရားတွေကပါနေတော့ကြံတန်းတဲ့လောဘဒေါသမောဟတွေပျောက်နေဘူးလားမှန်ပါဗျာ။ဟောမလူခင်လူရင်းနဲ့စိတ်မှာကလည်းဖြစ်တယ်လူစေတယ်မှာလည်းအဖြစ်ပေါ်တယ်လူပြီးနောက်ဝမ်းမြောက်တဲ့နေရာမှာလည်းပဲဒေါသတောကကြီးအေးမနေဘူးလား အိမ်မှာမလူခင်လူကြီးလူပြီးလဲစီတဲ့ကြည်တန်နေကြတဲ့ကြည်တန်နေရမေကံပြီးနေမြတ်မဟုတူတညဗလာဆိုလို့ရှိရင်သဗ္ဗတတရအလုံးစုကိစ္စပြပါလေဘာလေးလေးလူမေးစရာမရှိဘူးလားမှန်ပါပါဘုရားမနုသိကသံပါတိဒီဝါလောကိစရတိ ยาสานิพพานตัมปัตติตัพพมิตินาลัพพติตระอติมุปิลุยินโซเรกุตุกองเยนอมนามาคุตุชิเมญญะนุปาเรโซเรลุบวะลุชันตาเลเปปี้สงสวาชิบาเดถ้าเดมนาติดีวาโลกิสะยะระติลุธาติเนสายินตะตันเลสิ သောဝနီကျမ်းမာရေအဆက်ဆက်တာဝန်တီမလီတော့တောင်းအေးတော့နမိလောကပြုံမှုနေပါလေတမ္ပချေယအနည်းဆုံးနတ်ပြည်ရောက်သွားလို့ရှိရင်သူတို့အခေါ်အပြင်နေပေါင်း900ဆိုရဲတို့လူတွေရဲ့အချိန်ကနေတွတ်စတိုင်းတာမယ်ဆိုရင်အနည်း900နဲ့မကြီးမရဘူးလားမကြီးပါဘူးအေးသူတို့မရေပုံရောက်သွားနတ်မိနတ်သားတွေဟာအနည်း900နေရတယ်အများဖြင့်အစင်းတယ်လူတိအများတဲ့ တော်ရင်ကနတ်ပုံရောက်သွားပါလားဆိုရင်အိမ်မှာ900ကနေ40%တထောင်ဖြစ်သွားတယ်အဲ့ဒီတော်ရင်ကနတ်ကပြီမှာအနည်းတောင်ကတို့လူပြည့်နေကြကုနာ900လေးစားလူနေ60%ဖြစ်သွားတယ်တဲ့တမ်းမရှိဘူးလားရှိပါပါဘုရားရှင်လူပဲလူပြည့်လူလောကမှာလို့ဇာဝနီကျမ်းမာရေးစီဝါရေးဘာမှတော်ဝနီမလေးပေါင်တောင်းနေအေးလာတယ်နောက်ဆုံးတော့ တဲ့တန်းဒီလိုနတ်သက်ကြွေတောင်မှလူဒီလိုအပုတ်ကောင်ပြန်ရပါဘူးတဲ့မြတ်တို့စီယံမကောင်းလားမှန်ပါဗျာအေးလူချမ်းသာနာချမ်းသာဆိုတာမြတ်တို့စီယံကောင်းတဲ့ဒုက္ခလို့ဆိုလို့ညာလဲပဲအကြောင်းဆုံးမှဖြစ်တဲ့သဘောတရားအဖြစ်မရှိဘူးလားမရှိပါဘူးဗျာဖြစ်လာပြန်လဲဒီနတ်ချမ်းသာလူချမ်းသာတွေမပြည့်ဖဲနေပါမလားမပြည့်ပါဘူးဗျာဖြစ်ပြည့်ချင်းနေမှာတော့ ချမ်းသာတုကဆိုဆိုညာလဲပဲဒုက္ခစားဖြစ်မနေဘူးလားဖြစ်ပါပါဘုရားအီးတို့တပွင့်ပန်းလူတန်းကြီးဝယ်ပါနေများမှုကုသိုလ်လှူပါလားဆိုလို့ရှိရင်ဒီတော့နေမနာသေးပါဘူး
Yasa Nibbana Sambati. Uti Nayi Sibi Kimwira Nibbana. Kanyu Chana Nesu Apsi Mishivula. Sire. Elo Jiju Miyari Dhanna Apsi Bhari. E Dhanna Jam Chana Re Apsi Mabohula. Ore. Tasinde. Dhanna Piyu Miyadu Amiyari. Nyaswa Piyani Vatro Gondi Nyonjajiya. Tila Riki Dhamma Ayya. Tila Sati Mumbi Piyahula. Pyude. Tila Sati Niyya Marebe. Tanda Gondi Lama Sati Jahula. Tanda Gondi Lama Sati Mumbi Piyuyi Mabene. Buddha Panna Amma Adine. Namo Tata. Pekuwa Dora Tama Tama Udara. Ayya Paya. Pusa Mumbi Piyahula. Ima Tama Nye Sudwain No Tama Piyuyi Tarita Sumusuyen. Namo lo sure sikliya. Kudu hei kudu siti pshim niula. Namo sure nyute sinaliti bhima lezo. Tataya. Eitan diya pomo chongdo sondo le tunglo chime chide. Tamari kongshin piyati ki umiya ula. I to piyaji ma. Pari siti du sozo ka peri puso kele. Piyato jiya. Kili tamme si. Ati son le. Bono Singhu, Yilim Nyanu, Manyuju, Siku Bai Pia. Namoya Siku de Kriya Tiyama Bale, Pia Shima, Krita Masihu. Bona Pia Shiji Pite Singha Sabi Gala. Loba Dota Moa Sai De Trang Krita Tiyan Nyim Niula. Radoye Dibibi. Hari lu kiri dan kiri nama pide bahu dah. Tama tambo data. Tama kau swa tak kure Buddha tiada umurnya sahaja. Kau beli ati seorang ni sudah siapa bahu lah. Tapi itu beli budo hilir. Kiri tama si ati seorang ni bunuh singu kita dia tama jata tiri kau piada sura. Kau cakap sudah kau si kami lo nyata masih ura. Hari biasa kau si kau pada lu sura. Penama balik. Aku ini api dengan api loba dosa muat di perai yang mewula. Oh, nama dosa Yesus ini nama balik. Loba dosa muat kini dari hari itu dengan api perai nene sudah si mewula. Ini lelele nama dosa tunjuk le sulai bayo. Ini maci le sulai ijan itu mewula. Hari itu cinta lagi. Tapi kau dulu perlu tahu di sana. Buddha Dhananke Sāmi Yilu Masauti Gula. Buddha Yadhinya Shifyatiko Yadhu Dhanna Dhanna Iti Siyepe Phyao Chana Yabhusa Rav Miyaswa Phyao Krishan Shikabhaye Nyanu Aguvare Dhaupe Shikam Yubhili Sukhedo Yansu Jiyao The Jainya Jai Tongje Miyao Paya Deya Dangamyaku, Tepe Bhima, Kingwi Yabhi, Lunan Neiva, Tondan Chanda, Manswa Pita, Amyaya Dena, Kukweya Asip, Chi Huywe, Nyam Kien Tima, Sika Bhai, Nyandu Bhai, Aku Bhai. Nyandu Aku Jinga Khanide Piyatiya Tangha Miyatura. Mimine Chuna Sunale Lunabhi Matata Waru'a. Ape Bhima Kingwi Dwa'au. Masawye Naimura. Ape Laya Vipasye Dima Lugi Miyamaka Vahu. Lupa lupa na na buat di sana lupa di sana dia orang kau juga masuk na. Oh, pada nangis saya saya di sana aku magu ga pilih pilih. Tadi sudah di sana aku. Kulon cung. Asong kita pilih ada. Di sana aku. Kulon cung. Asong kita pilih ada.
ပြောလေးစားကြည့်ညုံမိကိုပါတယ်မြတ်လူအာဟုဘာစီတာမာကူကစီးရပြအောင်လဲပဲဒီဟာဆောင်ရွက်နိုင်တယ်ချမ်းသာရောက်လဲဆောင်ရွက်နိုင်တယ်ဟောဝင်တို့တွေဘယ်လိုသူကြသည်လဲသဝေမပါကူကထာလူရစီဖို့တော့လို့မဆိုကြဘူးလားမှန်ပါဗျာဟောဘုရားနဲ့ကြောင့်စကြည့်တဲ့တဏှဂုံကိုသုံးပါသုံးပါသုံးပါကူပါတယ်မှာတဝေတို့ရှာလို့ရပါမလား ไอ้มาพญาเตียตังฆาเหมียวลิซะจิญญูมีกูบะเมซื่อเสนาอะเหลียวซัวดัตติยาภิญพญาเนี่ยเหลียวซัวดีไตมุเปียวซุมุจันสิมุเนี่ยปิฏิเมซื่อเลยชิยอเปบิมะกิเมปะกะลุนะไนปะตองนาฉันตาลันป่นมะนี่บุล่ะไม่มีครับอ๋อไอ้ตะเนโกชิยไอ้ลุตะเนโกซอดิอาเมียอูดูดิซอซอกะวากองลาภิเมตตาคารณะอะเหลียวซัวนะเวงะติลากูตะปิยะเมีย ဆောက်လိုပါလေလို့တရားဓမ္မတွေကမတောင်းဆိုကြဘူးလားတောင်းဆိုသည်ရလျော်စွာဆရာတော်ညွှန်ကြားတဲ့အလျော်စွာနောက်ကလည်းဆုတည်ပြီးမဆောက်တည်ကြဘူးလားဆောက်တည်ပါဗျာအဲအဲ့ဒီမှာတိလသဘောတရားကတွေ့ကြုံကြရတဲ့ခန္ဓာကိုယ်စီမှာပဲလေတာမန်ချမ်းသာဟုတ်ပဲနဲ့အသက်ရှိတတ်တဲ့တတ်ဒီကိုထူးရမရှိဘူးလားရှိပါဗျာရှိတယ်ဒါနဲ့စက်တဲ့တို့တွေမြတ်စွာဘုရားညွှန်ကြားတဲ့အလျော်စွာ ရှင်ရောင်ရှင်ပေါ့ကိုယ်ကညီတဲ့နေပံကိုရောက်ကြောင်းရကြောင်းတောင်းတာပြည်စီကလာဒါနာကိုပြည်လို့တိလာကိုစောင့်တီကတမတဥပ္ပန္နပွားများပါဆိုပြီးအညွှန်းအားလျော်စွာတို့အဋ္ဌမထားခဲ့ဘူးလားမှန်ပါဗျာဒါလေးကိုဆိုကြည့်အောင်ဒါနာကုသိုလ်ဒါနာကုသိုလ်ချမ်းသာလို့ချမ်းသာလို့ပြုကိုပြုရမှာပြုကိုပြုရမှာ ဒါနကုသိုလ်ဒါနကုသိုလ်ချမ်းသာလို့ချမ်းသာလို့ပြုကိုပြုကြတာပြုကိုပြုကြတာဘာကောင်းလာပြီမေတ္တာခါရဏိကြောင့်ပြုပြီးတူရင်ပန်းပေါင်းများစွာတန်စားဆင်ပြီးတော့ဇီတိဘဝဟုဒါနကုဓမ္မယုံမှာသူရင်ခွန်းနေစုနောက်တို့တရားဟောတရားနာဖြစ်တဲ့ဒီပူဇော်မဲ့နှုတ်ကူချက်ကူမှာဘယ်လိုရှိတော့ ใจจิ้วปုံတော့ပဲปုံอันนี้อ่ะนะทุมาตุ่ยเอาล่ะตีชาไม่จี้เนาะใจจิ้วจิ้นตูโซเลยตีชาจี้ดิคายะมะตุดาตุ่ยเอาล่ะเปียครับเนาะอะก็จะธรรมกิริยาญาเบิกก็ใจจิ้วจ้าโรออกก็ตองจี้อนีทาเส้นจี้ลั่นๆตะเก้เม็ดดิติปินิป้องน่ะมะตูล่ะครับครับดาเลยซันตูอโจส่องตะกาเตยะชอกตะเปียวเปียะเนี่ยดิใจจิ้วเมีย ဘောကကုန်းတော်တက်ပါလက်ချာရတာတဲ့ဟိုတျုပ်ပြီကမရောက်ရသည်နမူနာပို့တဲ့အဥ္စာအရောက်လာနေပြီသွားဆုံးတော့ဝေလာခဲ့တာဖရာတဲ့ဟောဒီရသူရောင်ကမခွင့်ရသေးဘူးနမူနာပေးတာတက်တက်ဆန်ဆန်မအနာတေချာကြည့်သေးတေချာလေးရတကတကားတဲ့ဒီမြက်ချားလေးကဝေရောင်မြန်လေးတစ်ဖက်မနေဘူးလားမနေပါဘူးဗျာဟောအနုပညာလဲပါတယ်ပြည့်ကြအစ်မမြင်ဘူးလားမြင်ပါတယ်ဗျာအဲကြိုက်ကြည့်ဖရာပဲခါတို့တွေလဝဲပြည့်ပြည့်တဲ
အဲ့ဒီတန်အောင်ကိုကစီတီတို့မှာမြတ်စွာဘုရားဟုတ်လားမှန်ပါဗျာအဲ့ဒီမဲ့အတ္တမကြည့်ရင်တော့ဒေသအနေအဖြင့်ဘာကောက်ကလာတဲ့ပန်းနေပြီးတော့အားလဲအားလဲပန်းရောင်းဝါလာတဲ့ပန်းတောင်ပန်းရေလို့အမြင်မျိုးစားကွေးပြတော်လည်းပဲဓာတုဘုရားကြည့်မယ်ဆိုရင်ပန်းဆိုတဲ့အမြင်အဖြင့်မတူနေဘူးလားမှန်ပါဗျာအေးပန်းဆိုတဲ့အမြင်တူတော်လည်းပဲဒီမှာကန္နမပန်းနှစ်စီပန်းစသည်ဖြင့် ဒီညဉ့်ညဉ့်နေနေစီဝါစတဲ့အမျိုးမျိုးမကွင်းပြဘူးလားမှန်ပါဗျာအေးပညာနေရာဖြင့်နာမပညာဆိုတဲ့သဘောတရားရှိတယ်လို့ကဏပညာတဲ့ဘာမှလို့ပဲဆိုဆိုဒါတော့ကကြည့်မယ်ဆိုရင်ပန်းနေပန်းနေမှာပတ္တူအာဘောတိဇောဝါယောဆိုတဲ့မဟာဗုဒ္ဓတဲ့ဘောလေးပါအရှိမခံထားဘူးလားမှန်ပါဗျာစီကံတလို့ပဲဝဏ္ဏဆိုတဲ့ ယုတ်တော်တရားမထင်ရှားဘူးလားမထင်ရှားပါဘူးခန္ဓာဆိုရင်အနံကိုပါမနေဘူးလားပါပါဘုရားတဝီအာဘောတိဇောဝါယောဝဏ္ဏခန္ဓာရတ္တဆိုတဲ့အရသာသဘောတရားမထင်ရှားဘူးလားမထင်ရှားပါဘူးခါတဲ့ပင်္ဂခါလို့ခြူတဲ့ပင်္ဂခြူလို့သဘောတရားမထင်ရှားဘူးလားမထင်ရှားပါဘူးပန်းနေမှာအစီအစေးတွေဩဇာမရှိဘူးလားရှိပါပါဘုရားအဲ့တော့အမြင်ရပြန်ပြီလို့ပဲထင်ရှားကြည့်ကြဘင်္ဂကလာလာနေပြီတော့ကလာလာရန်ကုန်းကလာတာသတ္တ
ဒီနေ့တည်းမှာအတို့အစိုးကသမ္မတဘီလူပွားခဲ့တယ်ဆိုရင်ဘေးရန်ခတ်ခြင်းမြတ်စွာဘုရားလို့မပွားခဲ့ဘူးလားပွားခဲ့ပါတယ်ဒါလေးပြန်ပြီးသုံးကျေစုကြည့်အောင်ဘေးရန်ခတ်ခြင်းမြေလို့ Buddha, Buddha, Guna, Nutri, Buddha, Nutri, Ide. Premier to Abia, to the Cotton Boom, only to Gabjambasula. Anyway, Ranzai Guni, Aviene, a new Paman Tata Taka Daga, Bamiabia, me, Tenia, be around the mother of Sati, the new beat me, Saka Zega, Sinia, be a me, very similar to him. Gilly men now say, Sim Piao E. Fonga, you day. That does we need we be the Dika see City Bona Piane Tame me hero Senior Chasing Messima Bona Yala, the Piagono, Bona Yadu, Mamma, Piba, be the D. The Managamana Lizard in my Tinja, I wouldn't have can see your dear Judy Miauda. ไปดูไปดูปวงกันดิเลยกุศลอารมณ์ดุเวียนเยยาวะสิหมอบวากิหูล่ะครับได้เปลี่ยนปวาจิอย่างกุศลศีลอารมณ์ดุเวียนกันดิญญาวะสิดาปวามะอจุกาอุเอ่มบุฉันดาโนกะทุกข์ก้องปะเอ่มเมเนตะลุดุ Not do chicken, not being sounding. Me in my pet, need that GG. Gilly Mena, dig up my baby, Martin, that said about Lula Jacunya the D. That in it, sit up in meet up party, Judy, Machin Shaula. ကောင်းပြီအဲ့လိုသမထတရားပွားရပြီမှာတို့ဥပ္ပန္နဆိုင်ပြီမှာပွားခဲ့သည်တဲ့ဒါဒီပြဆိုကြည့်အောင်ကံစေကုတုအာဟာရအာယုံဒွါရအာယုံဒွါရမနတိကာရမနတိကာရအစရှိသောအစရှိသောအကြောင်းအလျောစွာအကြောင်းအလျောစွာဖြစ်ပေါ်လာသည်မြတ်ဖြစ်ပေါ်လာသည်မြတ် ยุนันธัมมายุนันธัมมาติงคาระโดติติงคาระโดติเฉฉิญเป็จฉิญเป็จฉิญมะเกนทะเพ็จมะเกนทะเพ็จอนิสสะลักขณะอนิสสะลักขณะทุกขะติสสะทุกขะติสสะนัตตะเอกังนัตตะเอกังมัมมาเวอิมัมมาเวอิอีเกตุ အတိညာရှင်ကအတိညာရှင်ကလက္ခဏာယံလက္ခဏာယံတွင်ကျင့်၍တွင်ကျင့်၍ဘာဝနာတရားကိုဘာဝနာတရားကိုကွာမြပါ၏ကွာမြပါ၏နေသဒုက္ခအနတ္တအတိညာရှင်ကိုသင်ရခါကြတော့ပုဂ္ဂတတဝ၅သူတော်ဆိုတဲ့တာမအမြင်နဲ့ရပါမလားရပါဘူးဟောလေပညာတင်တပိတဝတဲ့မြင်နေရသင်ကြပညာကို ဖေဖလေးရမေးတဲ့အဲ့ဒါတဘာဝတရားပေါ်မှာအနေစာရိအဝိပဒတိဝိပဒနာမမြဲသဘောဖြစ်ခြင်းပြခြင်းမကင်းတဲ့ဆင်းရဲသဘောမမြဲလည်းမမြဲဆင်းတဲ့စိတ်တဘောတွေမှာအကြောင်းမစုံလို့မဖြစ်တာလည်းပဲဘာဖြစ်စီအရလို့မရအကြောင်းဆိုဖြစ်လာတဲ့တားမရဖြစ်လာမရမပြည့်ဘင်းနဲ့ဘာနဲ့တားမရတာတွေကသူတဘောလားကိုယ်တဘောလား ကိုယ်တော်အနတ္တဖြစ်နေတယ်။အဲ့ဒါလေးမြောင်းတို့ဒီရေတဝိညာဉ်ရဲ့ခါကြတော့အများအားဖြင့်အာနာပါနသတိဆိုတဲ့ဝင်လေထွက်လေကဆက်ပြီးမှတ်ကြဘူးလား။အဲ့ဒီမှာလည်းမျိုးစားရှိတယ်။ဝင်တဲ့လေလေးပေါ်မှာပဲအောင်ပြူပြီးတော့ဖြည်းဖြည်းရှူတော့စီတဲ့စသင်္ကေတနဲ့မှတ်တယ်။မြန်မြန်ရှူရဲ့ချက်တွေကကြတော့အရှင်ကတူတော့တူတယ်ဆိုသင်္ကေတသိ။အဲ့လိုနဲ့ရှူတဲ့နေရာမှာအရှင်ယောဂီကြတော့
ဒီဝင်တဲ့အခါတော့တိလိုက်ပါရဲ့လေထွက်တဲ့အခါမှာတတိအာမနေမတော်ဘူးလားမနေပါဘူးကျွတ်ရတော့ဒီဝင်နေဝတ်လက်မတိအောင်ဒီပြန်ထွက်တော့တိတယ်အများကြီးတော့ဒီဝင်တဲ့အခါတိပြီးတော့ဒီထွက်တဲ့ကပျောက်နေတတ်တယ်အဲ့ဒီမှာဝင်တဲ့အခါရောထွက်တဲ့အခါရောဘယ်ဆုံးအစနဲ့လေဆုံးသုံးပါလို့တိအောင်ကြိုးစားအထူးချင်းပြေတမာတိတရားအကောင်းမလာဘူးလား အကောင်းနေရလို့အစအလေဆုံးသွားအထူးနောက်တော့တရားပြည့်ပြီးတိမ်မွေ့ညဉ့်ညံ့ပြီးတော့ပျောက်မသွားဘူးလားမသွားပါဘူးအဲ့ဒီမှာတကယ်ဟာပြီးတော့ကြည်လင်ပြီးတော့ဒီမှာတာယာနေချက်ချင်းမရောက်ဘူးလားမရောက်ပါဘူးတနည်းအားဖြင့်ဝင်ထွက်လေရှူရမှာပဲလေတမ္မာရှူရင်တကယ်လစ်ပြီးတော့ငှက်ရှူတော့ပြင်းပြင်းထန်ထန်ရှူရင်ချက်ကြည့်မယ်လေပဲအမထုတ်ကြဘူးလားမသွားပါဘူးဒီမှာတော့ဆရာနဲ့ဒီညီညာစွာပဲရှူရ
Yachin Miano. Yatwara. Yachin Nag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 a. Yachin Yamantidaga, a junama, Kumatapia, Tanya Miano, Taindwara, a jauna, a ju yoga, Taimanti piano, Taine hanga, a jau yo, Taimantidaga, a juna. The body, Chinsayama, Echimiano, Leonimiano, Eyara, Leonyara, Puakama, Echina, Leonjinaga, Ajaunama, Eduara, Leonduadaga. Yukta-bhova, Leonidaga, Ajahn-yukpa, Leon-mantida, Eman-tida, Ajuna-ma, Kuma-dabhya, Sa-si-ha-gu, Sa-di-phi-si, Ajimya-gu, Tau-di-phi-si, Tati Metabe Saja Tauja Yin Moha Loba Sadhido Vila Rora Tani Aphi Amadame Sade Eka Taute Eka Moha Krita Chinshara Tekondabe, Sendine, Sareka, Taudeka, Loba Dena, Chibolara, Miji Menane, Sabiano, Taubiano, Toda Grita, Lana Indoda, Edilo. Abhimikindo, Loba Dota, Moha Sadhiru, Mephi'ang, Chiniyin, Ni'ang, Tritasyaga, Sianayada, Sondadoka, Vinyindasu, Timupola, Tapantangu, Samupada, Sameka, Sagong Kanzada, Sati Pie, to go away Padana, Sima Padara, Sri Sati Boma, Yada Yudia Yoda Roma, Yada is Yawini Polavari. Eddie Sima Padara, Sri Yuji, Yada Yudia. ยะนังจิเตวินญ์ตังคุพัสสุปุ้งสมุเวผัตตาลุขอบาติกุมะเสปิรกัมมะกังขันธะเวทนาปอลาบาติมะตริเมตตาเยกริตาปัญญาโดเลยเวตะกาวะตะคาติตะคาติอตินิติสิยาเปตตาตรีโดเอดิมาสาติเปอุปัตตะปอมะนาวุล่ะปอมะเตเมเมสาบาเนติมโหกริตาอะโลภะตะจังจิกิญญ์ออกไซนิดาเมนติกิจะโดตริลุเตติปุกะมะเมียวุล่ะ ဒီကောနာရဲ့ဆိုစိတ်နဲ့တခါကျဒီရတာတွေမဟုတ်ဘုသူ့စိတ်ဓာတ်ဟိသံဘုတော်အချက်တွေတတိယောက်စိတ်ကရောက်မသွားဘူးလားရောက်ပါဘူးအပြည့်ကင်းမှာမလားကင်းပါဘူးဤခန္ဓာတွေတွေ့တွေ့ဆွံ့ရပြန်ပြီတဲ့အမတ်တမေဆွံ့လို့မောဟမလာဘူးလားမလာပါဘူးဗျာရတာခံစိတ်လေးပွားစာကြည့်ဒီလူစုနဲ့ခါကျတော့တဏမဖြစ်ဘူးလားဖြစ်ပါဘူးဗျာအကြောင်းအားလျော်စွာအနတ်စုမျိုးစသည်ကြောင့်မကျင်မနဲ့ဆွံ့လို့ဒေါ
ဲ့ကြောင့်ကြောင့်သူရတဲ့ပုံဟာမတွေ့ရဘူးလားသူညင်တကနာသူနဲ့ပုံဟာယုတ်တရားဆိုမဖြေဖြေမပေါ်ဘူးလားအကြောင်းနာကျိုးယုတ်တရားမှတ်တမဲစွမဲဆိုလို့ရှိရင်တီးစီယာထိတာလည်းပြောင်းနေဘူးလားပြောင်းနေပါဘူးတီးတာလည်းပြောင်းနေဘူးလားဘဝဝိနာတတိထာတော့တိကျာထိတာလဲရှိတယ်ယုတ်တရားဒီမကြည့်နန္တရားအပြင်မပေါ်ဘူးလားဟုတ်ပါဘူးဒါလေးကိုတို့ကိုရှိပွဲပေါ်ရအောင်တတိထာလို့တတိထာလို့ရှိပွားပါရဲ့ရှိပွားပါရဲ့နာယုနှမျိုးနာယုနှမျိုးကြောင်းကျိုးတိမြင်နာယုနှမျိုးနာယုနှမျိုးကြောင်းကျိုးတိမြင်ဝန္ဒီစေယန္ဒီစေထန္ဒီစေအိန္ဒီစေဇာတိအစွန်ဒီစေမှာတတိမထမရှိပွားရင်ပုဂ္ဂိုလ်တတ္တဝါငါတို့ဆက်ချင်ပြင်အမမတိမှာအယူမှားဆိုညာလေပဲတတိထရှိပွားရင်ပထမစဉ်နန္နေယုတ်ဆိုတဲ့အဖြစ်မတွေ့ရဘူးလားအဲ့မှာနန္နေယုတ်မှာပဲလေသွားခြင်းနဲ့အကြောင်းကြောင့်သွားရတယ်နာကြောင့်ယုတ်အကျိုးနှမျိုးမတွေ့ရဘူးလားသွားနေတဲ့ဟံကယုတ်တရားကြောင့်သွားမသိတဲ့နန္တကအကျိုးဖြစ်မနေပါလားအော်ရှိပိုင်းမသွားခင်သွားခြင်းနဲ့သွားနေတယ်နာအကြောင်းယုတ်ကျူသွားမှန်တည်တယ်ရှိတော်လှုပ်တကစပြီးတော့တည်ရတည်တာတဲ့ပေါ်တယ်ဟောယုတ်အကြောင်းနာကျူသူကတထဲစီအကြောင်းကျူမတွေ့ရဘူးလားမတွေ့ရဘူးအကြောင်းကျူတွေ့နေပြီဆိုလို့ရှိရင်ပုဂ္ဂိုလ်တတ္တဝါငါဆိုတဲ့အယူတရားပျောက်မသွားဘူးလားဒီမှာတခုရှိရဲ့မေးရမှာတာမန်ကြီးညံမပါဘူးဆိုရင်ဒီပုဂ္ဂိုလ်တတ္တဝါငါသူတပါးဆိုတဲ့အမှန်မှတိမာတရားပျောက်ဖို့လွယ်ပါမလားမလွယ်ဘူးဒါမလို့အဲ့ဒါကိုသွားပြီးတော့မြန်မာဘာဖြောင်းရပြီလို့အပြည့်ချိမလဲသူကြည့်အောင်ပညာကူပေပြန်တော့ပညာကူပေပြန်တော့အပေကြတ္တထာပညာကူပေပြန်တော့ပညာကူပေပြန်တော့အပေကြတ္တထာပညာကူပေပြန်တော့ဒီနေရာလေးမှာနာမရူပဆိုတဲ့အမိကပညာသဘောကပရမတ္တဖြစ်နေဘူးလားအနယုဆိုတဲ့အမည်နာမနဲ့သဘောတရားကွာတယ်ဒီခန္ဓာ၅ပါးဖျားဟိုးတယ်ခန္ဓာ၅ပါးအမည်ဟောတယ်ရုပ်သဘောနာမ်သဘောကြိုက်တယ်သူကဓာတ်သဘောလေးကြဖြစ်မနေဘူးလားဖြစ်နေပါဘူးဟောဒီပစ္စေခန္ဓာဆိုတဲ့အတန်နဲ့ကြာမအရိယဖြစ်မှုကြလက်ဆောင်ရဲ့ကုလို့တယ်ပစ္စေခန္ဓာနာမည်မတတ်ဘူးလားအယုနန္ဒပါဟုပဲခန္ဓာ၅ပါးတခါထပ်ပြီးတော့မြတ်စွာဘုရားအဲ့နဆိုတဲ့ဟောရတယ်ပြေတော့ဒွါရရေနာတိအဲ့နဆို၁၂ပါးရှိတယ်လို့ယူနောက်မဟောဘူးလားအဲ့တော့ပဲထပ်ပြီးဓာတုစေအတန်ကြာပြီးတော့ပြန်ပြပူကြတော့အတ္တဓာတယောလို့အဖြစ်မပေးဘူးလားအဲ့ဓာတ်စီကြီးပါဝင်ရင်တခါတို့အကြောင်းကျဆက်ဒီကမှာဝိဇ္ဇာပစ္စယသင်္ခါရစိုက်အဖြစ်မပေးဘူးလားဒီမှာလည်းပဲမတိမှုအဝိဇ္ဇာကြောင့်တဏှာဖြစ်တယ်ဆိုတဲ့အဖြစ်လာတယ်အဲ့တော့အဝိဇ္ဇာတဏှာနောက်ကနောက်ဆုံးတော့ဖြစ်ချင်းပြည့်ချင်းမကင်းမြဆင်းရဲပဲဆိုတဲ့အဖြစ်မပေါ်ဘူးလားတို့တို့တွေကအဖြစ်တောင်းနာပြီးတော့အပြည့်မကြောက်ကြဘူးလားဒါဖြစ်ပြီးမှမပြစ်ပဲနေပါမလားအဲ့ဒါတို့တွေဖြစ်တောင်းတာကမတရားတော့ဘူးအဲ့တော့အဖြစ်တောင်းတဲ့တဏှာလာမယ်ပြီးကြောက်ကြတယ်အဲ့တော့ဒါလေးတူဖြစ်ပေါ်တော့ယောဂမှာဉာဏ်ပါလို့ရှိရင်ပညာနဲ့ပရမခွဲဝတ်နေရမှာခက်ပါမလားခက်ပါဘူးခုမှလေးပြောကြပါစို့အခုတွေမှတ်တမ်းတင်တဲ့အခါမှာစလိုက်ထိုးတာတဲ့အခါကျတော့အမောင်ပြောင်းနေဘူးလားပြောင်းနေပါဘူးအဲ့စလိုက်ရသွားမယ်ဆိုရင်အမောင်ကရောက်မလားဟုတ်လားအဲ့လိုပဲသူကညံပါပြီးတော့တတိကရှုမှတ်နေရယ်ဆလိုက်ထိုးတာနဲ့မတူဘူးလားပုဂ္ဂိုလ်တတ္တဝါငါတို့တပတ်ပြောက်ပြီးတော့ယုတ်တဏ္ဍအဖြစ်ပေါ်မလာဟုတ်လားဒီတိုင်းပြန်ဖို့ကြည့်အောင်တတိထား၍တတိထား၍ရှုပွားပါရင်နာယုနှမျိုးကြောင်းကျိုးတိမြင်မမြဲစင်းရယ်ညာနေပေါ်လွင်အနတ္တမနိဗ္ဗာန်မြင်တိမနိဗ္ဗာန်မြင်အနတ္တအနတ္တတိမနိဗ္ဗာန်ဝင်တိမနိဗ္ဗာန်မြင်သာမန်သွိုင်းတို့ပုဂ္ဂိုလ်တရားငါတရားဆုံးတော်လည်းပဲတသဘောကကြည်ရင်သွားကျင်လို့သွားကြည့်တယ်ယုတ်ကြောင်းနာကြောင်းယုတ်ကျူသွားမှန်တည်တယ်ယုတ်ကြောင်းနာကျူရက်ချင်းမြန်ပြီးရက်သွားပြန်ပြီးနာကြောင်းယုတ်ကျူယမန်တည်ပြန်ပြီးတိစီယာယန္တိတာကအကြောင်းယုတ်တိတကအကျူနာထိုင်ခြင်းမြန်ပြီးထိုင်ရပြန်ပြီးအကြောင်းနာကျူယူထိုင်မှန်တိပြန်ပြီးထိုင်နေဟံကအကြောင်းယူထိုင်မှန်တိအကျူနာတယောင်းခြင်းမြန်ပြီးအိတ်ရှင်မြန်ပြီးနန္တရားပေါ်လာတယ်တယောင်းသွားဤသွားတယ်ယုတ်တရားပေါ်လာပြီးလျောင်းမှအိမ်မှန်တိပြန်ပြီးလျောင်းတဲ့ယုတ်တရားပေါ်မှာ
ဒီနေ့ဒီထားရှိနေကြပါစို့ဒီနေရာမှာတကယ်ရှိနေခါကျတော့အေးနဲ့ရှိနေရတယ်ခန္ဓာတမွားမတွွားရအိမ်မှာပူတာဣဒလှုပ်တာဆိုတဲ့ယုတ်တရားကိုဒီကကြည့်ဒီကမှာသမာဓိနဲ့လှုပ်တာနောက်နောက်ဆိုလိုပဲအစိုးရလှုပ်နေမှုနှလုံးရဲ့ဒုက္ခမှုကြောင့်ခန္ဓာမှာထိရင်နဲ့ခဏရေလှုပ်ရတဲ့ဘုရားမထင်ရှားဘူးလားဒီနေ့တွေ့ပြီးတော့စိတ်နဲ့စိတ်နဲ့ဘုံနာတိဆိုရင်သတ်ရေမထင်ရှားဘူးလားစေင္နေစေင္နေဤတဲ့တဲ့မတင်ရှားဘူးလားအတိဆုံးကကြီးနေပထဝီဇတိယုတ်တရားပေါ့မလားဟုတ်လားအိမ်မှာစေင္နေစေင္နေကြီးကြီးလက္နေကြီးကြီးမမြဲတာမတင်ရှားဘူးလားအဲ့တော့အိမ်မှာတရားချုပ်မှတ်တဲ့ခါမှာအဖြစ်ရတယ်ဟုတ်လားဒီပြန်ကြည့်ဆိုကြည့်အောင်တတိထား၍ရှုပွားပါယင်ယုတ်နာနှမျိုးဓမ္မစင်တရားမှာနော်ယုတ်တရားနန္တရားတဏိနန္တရားယုတ်တရားဘောတော့လေဝင်တဲ့အခါမှာတို့တွေရှူတဲ့ချက်တဲ့အခါမှာစာဆုံးတည့်ရတာကဒုဋ္ဌိတာတိမတွေ့ရဘူးလားဒုဋ္ဌိမှမသိဘူးလားဒီမှာကြည့်မယ်ဆိုရင်ဒုဋ္ဌိတာတိရဲ့အကြောင်းသိတာတိရဲ့အကျိုးမပေါ်ဘူးလားကြည့်ဖြစ်ကြည့်မယ်ဆိုလို့ရှိရင်လေမွေငယ်ဝိနည်းစိတ်ကလေးအကျိုးတည်းမပေါ်ဘူးလားနခန္ဓာအကြောင်းလေဝင်တာကအကျိုးယုတ်လေဝင်မှသိတယ်အကြောင်းရောအကျိုးနာမပေါ်ဘူးလားကဲအတွင်းကလေပြန်ထွက်တာပြန်ပြီတဲ့လေပြန်ထွက်နေတဲ့ငါကအရင်မပေါ်ဘူးလားအကြောင်းလေထွက်မလာဘူးလားအကျိုးလေထွက်လာတော့ထိမှမသိကြဘူးလားသိတယ်ဘောအကျိုးရောသိတယ်ဘောအကြောင်းနာအကျိုးနာအဖြစ်မပေါ်ဘူးလားဒါလေးပြန်ဆိုကြည့်ရအောင်တတိထား၍ရှုပါပါယင်ရှုပါပါယင်နာယုနှမျိုးမမြင်ခြင်းရဲ့မမြင်ခြင်းရဲ့ညာနေပေါ်လွင်အနတ္တအနတ္တတိမနိဗ္ဗာန်မြင်အနတ္တအနတ္တတိမနိဗ္ဗာန်ဝင်ဤကဲ့သို့သောတရားသဘောနှင့်ယောညီစွာဝါတိပေဆိုင်လုံငန်းကိုက်ဟုသောတရားအလျော်စွာဝါကောင်လာပြီမေတ္တာအခါတော်နေ့ကိုအကြောင်းပြုကပန်းပေါင်းများစွာလူတန်းသလိုစွမ်းပေါ်ခြင်းချွတ်ခြင်းရတာအပြာပြာကိုတရားကြည်ပြုပြေလူကြသလိုသရဏဂုံသီလသိက္ခာသီလအတိဌာယူကစောက်တည်ခြင်းဖြင့်အသက်ရှိကြောင်းကောင်းမြတ်သောပါရမီကိုဖြည့်ကျင့်သလိုအရိယာမေညာအရိယာပူညာအမှန်ရကြောင်ကောင်းမြတ်သောဘာဝနာတရားကိုဝါမြာရသောကြောင့်ယကုယောနောင်ပါစီရဲကင်းကွာချမ်းသာရကြောင့်တဏီအဖြင့်ဝါတိပေဆိုင်ဒုံငန်းကိုင်းနေယောညီစွာမေကတိသာနေလျောညီသောဒါနကိုပြုသီလကိုသောတိကဘာဝနာတရားကိုဝါမြာရသောကြောင့်ကုသိုလ်တရားတွေဝါမြာရမှယုံနာနှမျိုးကြောင့်ကျော်သည်မြင်မမြဲစင်းရဲ့ညာနေပေါ်လွင်အနတ္တအနတ္တတိမနိဗ္ဗာန်မြင်အနတ္တအနတ္တတိမနိဗ္ဗာန်ဝင်ဤကဲ့သို့သောတရားသောနေတရားကြီးစွာယုံနာနှဖျားခန္ဓာငါးပါးအာယတနာတသေနပါဓာတိယတသေစီပါတိသသမုပ္ပါ
အကြောင်းအကျိုးတမျိုးတို့ဤအဖြစ်နဲ့အပျက်ဆက်နေတာကိုအတိထား၍ရှုပွားတဲ့အခါဖြစ်ပျက်သမျှပညာကိုပဲပြန်တော့အပေကြတာထာပရမတ်ကိုပဲပြန်တော့နိဗ္ဗာန်မရနိုင်မှာအပေလည်းမကြအောင်နိဗ္ဗာန်လည်းရအောင်ပညာနဲ့ပရမတ်နှစ်ခုစားလို့တိတ္တသူမညနိုင်တာတိတ္တသူမအမြပေါ်လာဤကဲ့သို့သောတရားတော်နဲ့ယောညီစွာသံသာကြောင့်ကောင်းမြတ်သောဒါနာကိုပြည့်တယ်လို့အသက်ရှိကြောင့်ကောင်းမြတ်သောသီလကိုသောတိကအရိယာမဉ္ဇဉ်အရိယာပုညံအရိယာပုညံနိဗ္ဗာန်တိုင်အောင်ကောင်းညူဆောင်ဖို့ဤဝေထာကဒါနကုသိုလ်ချမ်းသာလို့ပြုမှုပြုရမှာဒီသာကုသိုလ်သက်စီလို့ပြုမှုပြုရတာဘာဝနာကုသိုလ်မေရလို့ပြုမှုပြုရမှာဘာဝနာကုသိုလ်မေရလို့ပြုကိုပြုရတာကုသိုလ်သုံးပါပြီးလို့ထားကအလိုများပြည့်စုံမှာကုသိုလ်သုံးပါပြီးလို့ထားကအလိုများပြည့်စုံတာဤကဲ့သို့သောသဘောတရားနဲ့ယောညီစွာချမ်းသာကြောင်ကောင်းမြတ်သောဒါနာကိုပြုသည်လို့အသက်ရှိကြောင်ကောင်းမြတ်သောသီလကိုစောင့်တည်ကဝိညာဉ်ပူညာအမှရာကြောင်ကောင်းမြတ်သောသမထวิปัตตนาภาวนาเตียกูภาวนาเตียกูวามยาโจจังภาวนาเตียกูชิเปตตะเมติงการะทุกขะติสสาอะมัมมาชิเปมูတွင်งาลุฐิงตุลุฐิงปุคคุตัตตะวะงาตุระวะယောက်ျားမိန်းမအစရှိသည်အတိမာတွေအမှန်မာတွေယူမာတွေကိုပေးချနိုင်ကချစ်ချင်းပြတ်ချင်းမကင်းတာကိုတတိကရွေရှုမှတ်တဲ့အခါအပြစ်အပြက်ဖဲ့စုံတည်တဲ့ဝိပဿနာညာပေါ်လာပြီးကကျင်းသာလာတော့ချောဆုံးမှုတွင်ညာသက်ဝင်ကယုံနာအလုံးဖြစ်ပြတုံးနဲ့ချောဆုံးရမှန်မနိဗ္ဗာန်တိုင်အောင်ကောင်းညူဆောင်နိုင်သည်ဒါနာပါရမီကုသိုလ်တွေကုသိုလ်တွေသီလပါရမီကုသိုလ်တွေကုသိုလ်တွေဘဝနာပါရမီကုသိုလ်တွေကုသိုလ်တွေဖြစ်ပါစေတည်းဖြစ်ပါစေသာဖြစ်ပါစေသာအရှင်ဖျား